အားလုံးပဲမင်္ဂလာပါဒီတစ်ခေါက်တော့ကျွန်တော်ကအခုဒီဘက်နှစ်ပိုင်းမှာလူပြောများတဲ့ကိစ္စတစ်ခုဖြစ်တဲ့ဟာလန်နဲ့အမ်ဘပေဘယ်သူပိုကောင်းသလဲဒါနဲ့ပတ်သက်ပြီးတော့တိုင်းတာလို့ရတဲ့အချက်အလက်တချို့နဲ့ရှင်းထိုးပြီးတော့ဒီကိစ္စကိုပြောချင်တယ်မက်ဆီနဲ့ရော်နယ်ဒိုခေတ်လွန်ဘောလုံးကဘာကိုတော့အမ်ဘပေနဲ့ဟာလန်ကရွှမ်းမိုးလာတော့မယ်ဆိုတာ တော်များများတုံ့တက်နေကြတယ်ဒီလိုမျိုးတုံ့တက်ရလောက်အောင်လဲသူတို့ရဲ့တအူးချင်းခြေစွမ်းသူတို့ရဲ့ကိုယ်စီအသင်းအပေါ်မှာအကျိုးပြုနိုင်မှုတွေနဲ့ကိုယ်သွင်းနှုန်းတွေကတကယ်ကိုကြောက်စရာကောင်းလောက်အောင်ကိုမြင်ရတယ်မက်ဆီနဲ့ရော်နယ်ဒိုလိုမျိုးကမ္ဘာအမြင့်ဆုံးအဆင့်မှာသူတို့နှစ်ယောက်တည်းနှစ်ပေါင်းများစွာယက်တီသွားနိုင်မလားဆိုတာကတော့ကျွန်တော်တို့ဆက်ပြီးစောင့်ကြည့်ရမယ်နောက်ဆက်တွဲကိ
ဲပြောလို့ရတယ်။အနည်းဆုံးတော့လက်ရှိအချိန်မှာဘောလုံးကဘာကိုသူတို့နှစ်ကပဲလွှမ်းမိုးထားနိုင်မဲ့သဘောပဲ။လောလောဆယ်မှာ mbappe က PSG မှာ haaland က man city မှာဆိုတော့သူတို့ချင်းထိတိုက်တွေ့စရာတော့တိတ်အများကြီးမရှိဘူး။ champion league မှာသူတို့ချင်းအားပြန်ရနိုင်တာပဲဆိုပေမဲ့ PSG ကman city တက်စာရင်ဒီဖလားကိုစင်ခေါ်နိုင်ဖို့လိုအပ်ချက်တွေတော်တော်များများရှိနေတာကအထင်ရှားပဲ။ဒါဆိုရင်နိုင်ငံလက်ရွေးစင်ဘက်ကပြိုင်ဆိုင်မှုပါရောဒါဒီဘက်မှာကြတော့ဟာလန်ရဲ့နော်ဝေကအမ်ဘပေရဲ့ပြင်သစ်ထက်တိတိတသာအားနည်းနေပြန်ရောအဲ့ဒီတော့လက်ရွေးစင်အဆင့်မှာလည်းသူတို့ရဲ့ပြိုင်ဆိုင်မှုကတိတ်ပြီးပြင်းထန်စရာအကြောင်းရှိမှာပေါ့ဒါဆိုရင်သူတို့နှစ်ယောက်ရဲ့တိတာထင်ရှားတဲ့အဓိကအားပြိုင်မှုကဘာဖြစ်လာမလဲသူတို့ချင်းထိတိုက်တွေ့စရာတဦးချင်းစုတစိတ်တည်ဒါတွေနဲ့ကျွန်တော်တို့တိုင်းတာပါပါကမ္ဘာအကောင်းဆုံးဘောလုံးသမားစုနော်ပြီးတော့ဥရောပအကောင်းဆုံးဘောလုံးသမားစုတွေအပြင် Champions League ရဲ့ဂိုးသွင်းအများဆုံးရွှေဖနက်စုအပြင်ဥရောပရွှေဖနက်စုတွေအတွက်သူတို့မြောက်အကျိနဲ့ရှင်ပြန်ရနိုင်တယ်။ရွှေဖနက်ပြိုင်ပွဲနှစ်ရက်စလုံးမှာတော့မနစ်ကဟာလန်ကအမ်ဘပေကိုအသာစီးယူသွားခဲ့တယ်။ဒါချန်ပီယံလိဂ်မှာဟာလန်က12ဂိုးသွင်းနိုင်ခဲ့ပြီးတော့ရွှေဖနက်စုရခဲ့တဲ့အချိန်မှာ PSG ကစောစောသီးသီးပြုတ်သွားတဲ့အတွက်အမ်ဘပေက8ဂိုးနဲ့ပြတ်ကျန်ခဲ့တယ်။ဥရောပရွှေဖနက်စုကိုလည်းဟာလန်က36ဂိုးနဲ့ယူသွားခဲ့ပြီးတော့ဘာပေက29ဂိုးနဲ့ကျန်ခဲ့တယ်။ဥရောပရွှေဖနက်စုဆိုတာကတော့ပရီးမီယံလိဂ်မှာသွင်းခဲ့တဲ့ဂိုးတွေကိုပဲထည့်တွက်တာပေါ့နော်။ဟာလန်ဆိုလို့ရှိရင်ပရီးမီယံလိဂ်မှာသွင်းခဲ့တဲ့စုစုပေါင်းဂိုးကိုတွက်မယ်။ MBP ဆိုလို့ရှိရင်ပြင်သစ်လီဂူးမှာသွင်းခဲ့တဲ့စုစုပေါင်းဂိုးကိုတွက်မယ်ပေါ့။ဒီနေရာမှာပြင်သစ်လီဂူးက34ပွဲပဲကစားရပြီးတော့ပရီးမီယံလိဂ်က38ပွဲအထိကစားရတာကြောင့်ဟာလန်အတွက်အားသာချက်ပိုများတယ်လို့ထင်စရာရှိပေမဲ့တစ်ဖက်ကစဉ်းစားရင်လည်းပြင်သစ်လိဂ်ကပရီးမီယာလိဂ်ထက်စာရင်ဂိုးသွင်းဖို့ပိုလွယ်တယ် PSG ကတကောင်လေးပြီးတဲ့မြင်းလိုမျိုးဖြစ်နေတဲ့အတွက်အသာချက်အားနည်းချက်ချိန်ဝင်ရှာကပြန်ပြီးတော့မျှသွားပြန်ရောဘာပဲဖြစ်ဖြစ်မနစ်ကတော့ရွှေဖနက်စုနှစ်စုစလုံးအတွက်အားပြိုင်မှုတွေမှာဟာလန်ကအမ်ဘပေကိုနောက်ောက်ချနိုင်ခဲ့တယ်ဒီနှစ်မှာလည်းသူတို့နှစ်ယောက်ရဲ့ပြိုင်ဆိုင်မှုကဆက်ပြီးတော့ပြင်းထန်နေဦးမယ်သဘောရှိတယ်ချန်ပီယံလိဂ်မှာအခုနှစ်ယောက်စလုံးတပွဲတီကစားပြီးတဲ့အချိန်မှာတော့အမ်ဘပေကတကိုးရထားပြီးတော့ဟာလန်ကဂိုးမရသေးဘူးအထရိုနီယောက်ရဲ့ဥရောပရွှေဖနက်စုပြိုင်ပွဲကတော့ပုံပြီးပြင်းထန်နိုင်တဲ့သဘောရှိတယ်။လက်ရှိအချိန်ဒီအမ်ဘပေကပြင်သစ်လီဂူးမှာ9ဂိုးသွင်းထားသလိုဟာလန်ကလည်းပရီးမီယာလိဂ်မှာ9ဂိုးသွင်းထားတယ်။ပွဲကစားချိန်မိနစ်နဲ့သွင်းဂိုးကိုအချိုးချပြီးကြည့်မယ်ဆိုရင်တော့အမ်ဘပေက44မိနစ်ကို2ဂိုးနှုံသွင်းထားပြီးတော့ဟာလန်က62မိနစ်ကို2ဂိုးနှုံရှိနေတယ်။ဒီရာသီလောလောဆယ်ဂိုးသွင်းနှုံးမှာအမ်ဘပေကနည်းနည်းလေးအသာစီးရနေတဲ့သဘောမျိုးပေါ့။ဒါပေမဲ့လက်ရှိဥရောပရွှေဖနက်စုအတွက်ထိတ်ဆုံးကဥဆောင်နေတာကြတော့ဟာလန်ရောအမ်ဘပေရောမဟုတ်ပြန်ဘူး။စတုဂတ်တိုက်ဆက်မှုစီရာဂိုရက်ဆေးဖြစ်ပါတယ်။ဂိုရက်ဆေးကဒီယာတီဘွန်ဒက်စ်လီဂါ၄ပွဲမှာ၈ဂိုးထိသွင်းထားပြီးတော့ဥရောပရွှေဖနက်စုအတွက်တန်းစီစရာမှာဟာလန်နဲ့အမ်ဘပေထက်တကိုးသာနေတယ်။ဂိုးသွင်းနှုန်းကလည်းဗျံမြ43နဲ့တကိုးနှုန်းဆိုတော့ဒါဟိုမိနစ်ချိုးချတဲ့နေရာမှာပါသူကသာနေတာပေါ့နော်။ဒါပေမဲ့တခုရှိတာကစတုဂတ်လိုမျိုးအလေအလက်အသင်းတသင်းမှာကစားနေရတဲ့တိုက်စစ်မှုအနေနဲ့ဂရက်စီးကအမ်ဘပေတို့ဟာလန်တို့နဲ့ရေရှည်မှာပြိုင်ပြီးတော့ဂိုးတွေအပြိုင်သွင်းနိုင်ဖို့ဆိုတော့နည်းနည်းခက်တယ်။ဂရက်စီးအနေနဲ့ဒီဂိုးသွင်းနှုန်းကိုအကောင်းဆုံးဆက်ထိန်းထားပြီးတော့ဥရောပချန်ပီယံစုအတွက်အမ်ဘပေဟာလန်တို့ရဲ့အထက်မှာဆက်ပြီးနေနိုင်မလားဆိုတာကတော့ကျွန်တော်တို့ဒီယာတီမှာစိတ်ဝင်စားစရာကောင်းတဲ့စောင့်ကြည့်ရမယ့်ကိစ္စတစ်ခုဖြစ်နေတယ်။အခုကတော့ယာတီအစပိုင်းမှာတင်ပဲ MBP နဲ့ Haaland တို့ကြားကပြိုင်ဆိုင်မှုတွေကအရှိန်ရလာခဲ့ပြီမနစ်ကတော့ရွှေဖနက်စုတွေကို Haaland ကတိမ့်ကြုံပြီးယူသွားခဲ့တယ်ဒီနှစ်မှာရော Haaland လက်ထဲကရွှေဖနက်စုတွေကို MBP ပြန်လုနိုင်ပါလား Haaland ကပဲဆက်ထိန်းထားနိုင်မလားသူတို့နှစ်ယောက်မှာဘယ်သူကပိုကောင်းလာလဲဒါမှမဟုတ် Gracie တို့လိုတခြားတိုက်စစ်မှုတစ်ယောက်ယောက်က MBP နဲ့ Haaland ကိုကြော်ဖြတ်သွားမှာလားဆိုတော့ကျွန်တော်တို့ဆက်ပြီးတော့စောင့်ကြည့်ရမယ့်ကိစ္စဖြစ်ပါတယ်အခုလိုမျိုးဘောလုံးသတင်းဆောင်းပါးတွေကိုကျွန်တော်အမြဲတမ်းတင်ဆက်ပေးနေတဲ့အတွက်ကျွန်တော်ရဲ့ Freaky Football Fever Channel ကိုအပတ်မကြည့်ဘူးဆိုရင် Subscribe လေးတစ်ချက်နှိပ်ပြီးတော့အစင်မပြတ်အားပေးကြပါခင်ဗျ